မင်္ဂလာပါရှင်ရှင်ရန်ကုန်မီဒီယာကနေကြိုဆိုပါရယ်နိုဝင်ဘာ15ရက်တနင်္လာနေ့ရန်ကုန်မြို့ရဲ့အခြေခံစားသောက်ကုန်စည်နှုန်းတွေကိုတင်ဆက်ပေးပါမယ်ရှင်ကျမတို့တန်ပါဒီနေ့စံစည်နှုန်းတွေကတော့ပေါ်စားမွေးတပီကို2000ရာကျပ်အင်မထတပီကို1000ရာကျပ်စားအုပ်စီတပိတ်တာ900ကျပ်ဘဲစီတပိတ်တာ1500ကျပ်နန်းစီတပိတ်တာ800ကျပ်ဖြစ်ပါတယ်ဒီနေ့အသားငါးစည်တွေကတော့အမဲသားတပိတ်တာ1500ကျပ်စိတ်သ
ကျောက်တလုံး180စက်ဘဲဥတလုံး200စက်ငမြင့်ချင်းတပိတ်တာ900စက်ငကျင်းတပိတ်တာ600စက်ငခုငကျင်းတပိတ်တာ1000စက်ငရတပိတ်တာ2000စက်ပြင်လင်ငါတပိတ်တာ6000စက်ဖြစ်ပါတယ်ဒီနေ့ကုန်ချောက်ဈေးတွေကတော့စက်တုံနေတပိတ်တာ600စက်စက်တုံမြူတပိတ်တာ600စက်အာလူတပိတ်တာ200စက်ငရုပ်ချောက်ရှိတပိတ်တာ800စက်ငရုပ်ချောက်အပူတပိတ်တာ1000လောက်စက်လို့ဖြစ်ပါရဲ့ရှင် မင်္ဂလာပါရှင်ရွှေငုံမီဒီယာကနေကြိုဆိုပါတယ်နိုဝင်ဘာလ15ရက်ဒီကနေ့တနင်္လာနေ့အတွက်ရန်ကုန်မြို့ရဲ့ရွှေဈေးဒေါ်လာဈေးနဲ့ဆက်သုံးဈေးတွေကိုတင်ဆက်ပေးပါမယ်ရှင်ကျမတို့မေးလေးပါဒီနေ့ရွှေဈေးတွေကတော့အခောက်ရွှေ18သိန်းကျပ်ဖြစ်ပြီး15ဘေးရေတစ်ကျပ်သားကို16သိန်း9000လေးထောင်တရာကျပ်တို့ပဲဖြစ်ပါတယ်ဒီနေ့ဒေါ်လာဈေးတွေကတော့ယူရိုဒေါ်လာကို ဝယ်ဈေး1250ကျပ်နဲ့ရောင်းဈေး1985ကျပ်ဖြစ်ပါတယ်။စင်ကာပူဒေါ်လာကိုဝယ်ဈေး1320ကျပ်နဲ့ရောင်းဈေး1318ကျပ်တို့ပဲဖြစ်ပါတယ်။ဒီနေ့စက်သုံးဈေးတွေကတော့အောက်တိန်92ဒလီတာကို1035ကျပ်အောက်တိန်95ဒလီတာကို1435ကျပ်နဲ့ဒီဇယ်ဒလီတာကို1345ကျပ်တို့ပဲဖြစ်ပါတယ်ရှင်။